CV 밴 뺐네 니소마 시리바레 호 내리야 파파우와 하 니소마 CV 밴 뺐네 니소마 시니 니소마 CV 밴 시니 ဘိုးကျောင်းဆန်ရုပ်ရှင်ဖျက်မြောက်ရေးနဲ့ရာပြည့်မွေးနေ့ပွဲရန်ပုံငွေရှာတဲ့နှင်းစီအငိမ့်ဖျော်ပြပွဲကိုဖေဖော်ဝါရီ9ရက်နေ့ကအမျိုးသားဆက်ရုံမှာကပြခဲ့ပါတယ်။ဘိုးကျောင်းဆန်လှုပ်ဆောင်ချက်တွေကိုတရုတ်ဖို့တင်ဆက်မှုတွေနဲ့အတူနှင်းစီအငိမ့်နဲ့ဘဲမင်းသမီးတွေကပြခဲ့ကြတယ်လေ။လူရွှင်တော်မင်းသားနေတိုးကျော်ကျော်ဘူးမင်းမော်ကွန်းထွန်းထွန်းတို့၄ယောက်နဲ့အတူခူးစုံမေကပြာမိုးယူဆန်မိုးပြပြမောင်ဣချောပူဟန်ဝင်ကြီးတို့ကလည်းအငိမ့်မင်းသမီးတွေအဖြစ်ပါဝင်ကပြခဲ့ကြပါတယ်။ဘိုးကျုပ်ဟာမြမပြည်သားတိုင်းနဲ့ဆိုင်ပြီးခုခေတ်လူငယ်တွေချစ်သူများနေကိုပဲအာယုံဆိုင်နေကြလို့ဒီဖြောပြပွဲကနေဘိုးကျုပ်ဆိုတာဘလို့လူမျိုးလဲဘာတွေလုပ်ခဲ့တယ်လဲဆိုတာလူငယ်တွေရင်ထဲရောက်စေခြင်းလို့တင်ဆက်တာဖြစ်ပါတယ်လို့မောင်မျိုးမင်းရင်တွင်းပြစ်ကဆိုပါတယ်ကျွန်တော်တို့နိုင်ငံတစ်ခုမှာလူလက်ရေးခေါင်းဆောင်ရဲ့ကိုကြီးရဆိုတဲ့ထုတ်ပတ်တိဆိုတာရှိတင်တယ်အဲ့ဒါကြောင့်အဲ့ဒီဘိုးကျုပ်ရုပ်ရှင်တစ်ခုချစ်မြောက်စေခြင်းနဲ့ဆန္ဒနဲ့ကျွန်တော်ဒီမှာတရက်တာပါဝင်နေတာအခုဆိုလို့ရှိရင်လက်တိုင်းဒီကိုပဲလူတွေအားလုံးလူငယ်တွေအားလုံးအားလုံးရောက်ပြီးတော့ February 23ဘိုးကျုပ်မူနေဆိုတော့လည်းမိတ်နေကြတယ်ဘိုးကျုပ်ဆိုတာဘာလဲဘယ်လိုစံပြလိုက်တဲ့ပုံကိုလဲဘာတွေလုပ်ခဲ့တယ်လဲဆိုတာတွေကိုကျွန်တော်တို့ကဒါလေးကပြသွားရင်းနဲ့ဖြိုပြီးသွားမှဖြစ်ပါတယ်ဘိုးကျုပ်အောင်စနစ်တရားပြည့်မွေးနေ့အဖြစ်မှတ်မှတ်ရရကပြရတာဖြစ်ပြီးအမှုပညာသမားတယောက်အဖြစ်နဲ့ရောနိုင်ငံသားတယောက်အနေနဲ့ပါဘိုးကျုပ်ရုပ်ရှင်ဖြစ်မြောက်ရေးအတွက်လှူဒန်းဝင်ရလို့ဝမ်းသာပါတယ်လို့ဆိုလာသူကနေတူပါချော်ပြပွဲကြည့်တဲ့ပရိသတ်တွေကသာအလှရှင်အစ်စ်တွေမှုလောအားဌာနပါဝင်ရလို့ဂုံယူတယ်လို့ပြောပါတယ်။ဘုကျောင်းအောင်နဲ့တကောကဟာလာတို့နိုင်ငံတော်ကောင်းဆောင်ကြီးများကိုကျွန်တော်တို့ဂုံပြုရတဲ့ဆိုတာကျွန်တော်တို့ဥပညာရှင်တယောက်အနေနဲ့ရောနိုင်ငံသားတယောက်အနေနဲ့ရောအော်နောက်ပြီးတော့ဒီလိုမျိုးဘုကျောင်းရုပ်ရှင်ဖြစ်မြောက်ရေးအတွက်လှူဒန်းခွင့်ရတဲ့အတွက်ရောဝမ်းသာပီတိဖြစ်မိပါတယ်ခင်ဗျာ။အဓိကဘုကျောင်းရုပ်ရှင်ဖြစ်မြောက်ရေးအတွက်ကျွန်တော်တို့ကအငိမ့်ကပြီးတော့လူပညာနဲ့ဖြတ်ပြီးတင်ဆက်တယ်အဲတော့ပရိသတ်ကလာတော့အားပေးတယ်ဆိုတော့ကျွန်တော်တို့တကယ်လူရှင်ကတော့ကျွန်တော်ပရိသတ်လို့ပြောချင်ပါတယ်ဘိုးကျုပ်အောင်ဆန်းဆိုတာအားလုံးရင်ထဲမေ့ဖြောက်လို့မရတဲ့အာဇာနီခေါင်းဆောင်ကြီးဖြစ်တာကြောင့်ဘိုးကျုပ်ရုပ်ရှင်ဆက်လက်ရိုက်ကူးနိုင်ဖို့အကူအညီလိုအပ်နေတာဖြစ်တဲ့အကြောင်းနှင်းစီအငိမ့်ဖြောပြပွဲမှာဘိုးကျုပ်ရုပ်ရှင်ကိုအမည်သဘောပြမှာဖြစ်ပြီးအလှငွေထည့်ဝင်စေခြင်းနဲ့လို့ဆိုပါတယ်ဘိုးကျုပ်အကြောင်းတကယ်သိလာတဲ့အခါဘိုးချုပ်ကျေးဇူးတွေပို့တိလာခဲ့ရတယ်လို့ပြောပါတယ်။နှစ်ရက်ကြာအမျိုးသားဆက်ရုံမှာဖြောပြေးတင်ဆက်နေတဲ့နှင်းစီရန်ပုံငွေအငိမ့်ကိုစတင်တဲ့ပထမနေ့မှာပရိသတ်တွေအများပြားအားပေးခဲ့ကြပါတယ်။လက်မှတ်ခဈေးကြီးတယ်ဆိုတာကဘိုးချုပ်ရုပ်ရှင်ပေါ်ပေါက်လာဖို့ကလူတိုင်းမှာတာဝန်ရှိတာကြောင့်ဂန်နွေမြောက်ရုပ်ရှင်ကြီးအတွက်အလှငွေထည့်ပါတယ်ဆိုတဲ့သဘောမျိုးနဲ့ဖြစ်ပါတယ်လို့စီစဉ်သူပထမကေခိုင်ကပြောပါတယ်။ဒီပွဲကလေလက်မှတ်တရနဲ့ဈေးကြီးတယ်ဆိုတာမျိုးလေးအတန်ထွက်တယ်ပေါ့နော်ဟုတ်ပါတယ်နည်းနည်းလေးတခြားပွဲတွေနဲ့ရှင်လို့ရှိရင်ဈေးကြီးပါတယ်ဒါပေမဲ့ဒါကရန်ပုံငွေရှာတဲ့ပွဲဖြစ်ပါတယ်ပေါ့ဒီဘိုးချုပ်အောင်ဆန်းရုပ်ရှင်ဆိုတာကဒါမတို့တိုင်းပြည်တပြည်ရဲတွေမဟုတ်ဘူးအာရှမှာပါအတိမတ်ပြည်ပါတယ်သူရဲကောင်းခေါင်းဆောင်ကြီးတယောက်ဖြစ်တယ်ဒီကန်ဒိုရမြောက်ရုပ်ရှင်ဆက်ကဖန်တီးဖို့တော့ကအမတို့တိုင်းသူပြည်သားတွေအားလုံးတာဝန်ရှိတယ်ပေါ့အဲ့ဒီအတွက်အလှငွေထဲဝင်တဲ့သဘောမျိုးလေးနဲ့ခန်းစားပြီးတော့ဒါလေးကိုနားလည်ပြီးတော့အားပေးကြပါမြန်မာတိုင်းနိုင်ငံလုံးကနေအားပေးကြည့်ရှုနေမယ့်ပရိသတ်ကိုလည်းကျေးဇူးတင်ပါတယ်အားလည်းပြောချင်ပါတယ်ဟုတ်